အခုတင်ပြပေးမယ့်သတင်းကတော့ចောင်းသားចောင်းသူပညာရေးအစင်းမြင့်စီရန်အတွက်ចောင်းသားပစ္စည်းများလှူဒါန်းတဲ့သတင်းပဲဖြစ်ပါတယ်။နိုင်ငံတော်ရဲ့လူစားအင်းရဲ့ဖုံမျိုးတို့တက်ရေးလုပ်ငန်းစဉ်များအနက်ပညာရေးကဏ္ဍမှာဖုံးတော်ကြီးတင်ပညာရေးဟာလည်းအကူအထားပြုရတဲ့မြန်မာဒလီတစ်ခုဖြစ်ပါတယ်။အဲ့ဒီဖုံးတော်ကြီးတင်ပညာရေးကြမှာတစ်ခုအပါအဝင်ဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးမင်္ဂ
ကျောင်းသားကျောင်းသူထောက်300အားကျော်ရှိတယ်လို့သိရပါတယ်။အဲဒီကျောင်းသားကျောင်းသူတွေအတွက်လူဆောင်အင်မြန်ဖွံ့ဖြိုးတိုးတက်မှုကူညီပေးကော်ပိုရေးဆိုရှယ်အင်ဗက်စမန့်အခမ်းအနားကိုစောနာဆက်ရှိရဲ့နေလေတောင်းနိုင်ကအဲဒီကျောင်းနိုင်မှာကျင်းပရန်ပထမဦးစွာအလူရှင် ဒီအခမ်းအနားပြုလုပ်ရခြင်းနဲ့ပတ်သက်ပြီးကျောင်းသားဆရာတော်နဲ့တာဝန်ရှိသူတို့ကအခုလိုရှင်းပြသွားခဲ့ပါတယ်ရှင်။ကျွန်တော်ကျောင်းသားယူကိုထောင်900 90တုံး90လေးပြည်ညာတင်းနေကနေစတင်ပြီးတော့တည်ထောင်ခဲ့ပါတယ်။စတင်တည်ထောင်ခဲ့တုန်းကတော့ကျောင်းသူကျောင်းသားပေါင်း40လောက်ပဲရှိပါတယ်။အခုနောက်ဆက်တော့2020ပြည်ညာတင်းနေမှာဆိုရင်တကယ်တမ်းတော့ဆယ်တန်းဒီကျောင်းသူကျောင်းသားထောင်900 90ကျော်ရှိပါတယ
ဒီလိုငန်းတွေပြိုက်တဲ့လုပ်ငန်းတွေကိုပံ့ပိုးနဲ့ဆောင်ရွက်မှုတွေကိုဆက်ဆက်လက်ပြီးတော့လဲဆောင်ရွက်နိုင်ပါစေလို့ဆုတောင်းမေတ္တာပို့သပေးပါတယ်။ ဒီမှာတို့ဒီလှပြီးလှတဲ့ရွေးချက်ကဒီဖုန်းတော်ကြီးတင်ပညာရေးအကြောင်းပါပေါ့နော်ဒီအနည်းတစ်ဝိုက်မှာရှိနေတဲ့ကြီးရွာတွေကကလေးတွေပေါ့နော်သူငယ်ကနေ10တန်းဒီအားလုံးကိုစုပြီးတော့ဒီပညာရေးစနစ်ကိုအလကားတင် ပြုဖို့မိုးကရီ ठी နောက်ထပ်တစ်ခါဒီနေ့ပညာရေးကဏ္ဍမှာတုံးဖို့ textbook တွေပေါ့နော်အဲ့ဒါလေးကိုလှူဒန်းပေးရပါ